จะมาก็ดีตินนะผมบอกเนาะดีคอนเฟรนซ์ก็เนี่ยได้มาเป่าผมเสียเลยสำหรับตินออกมาลุกเนี่ยได้มาจะมาเป่าผมเสียเลยสำหรับเนี่ยได้มาเด็กเบ้กางจีมิงละขันซ้ายอะไรบ่เนาะพี่อาร์เคนเอาลุกลุกเชื่อกูอยากตัดตามอะไรนั่นไม่ละขนาดขันซ้ายอะไรเนาะตินนั้นมาตัดขึ้นเนี่ยตัดปีตัวอะไรเชื่อมาตัดตาก็ยังไปทูชาร์ปเสียเลยบ่เนาะสำหรับดีที่เข้ามาเนาะเป็นพี่รถตินนั้นลุกไม่สุดเลยอยากจ่ายอะไรเข้ามายังไม่เสร็จลุชาร์ปเสียเลยเราดีจะข้ามาเรากูกรายไปก้าวชี้ยาเราไม่พอเลยเบนเนปเนาะดูเรื่องเลยก้าวชี้พิเศษเช่นเนี้ยไอ้ตัวจำโนจะมากาดีไปเลยดูเรื่องพิกเดียร์เรื่องลูกเด็กบ่เนาะวิโรดีจะเข้ามาส่วนเราออนไลน์ซูมันนี่ลูกมาพิเศษตัวจำโนบริบทอมเลยในงานตะการดูเรื่องเล่าในนับพิเศษไอ้ตัวจำโนจะมากาดีออนไลน์หนูอยากพิเศษบ่เนาะคุยอัติมิกสุริถึงเงี้ยเช่นดูเลยพิกดารีลูกเลยวิโรเซฟวิโรเลยพิกตัวบุชีเลยบ่เนาะบ๊ายบายဒီ conference မှာနှုတ်ကပတ်တော်ဂျာနာတဲ့သူတိုင်းနှုတ်ကပတ်တော်ကဲ့သို့ပဲအသက်ရှင်စီခြင်းပါတယ်နမိတ်လက္ခဏာတင်တန်းဖြစ်တဲ့အတွက်ကြောင့်တက်တဲ့သူတွေအားလုံးနမိတ်လက္ခဏာလုတ်တဲ့သူတွေဖြစ်စေခြင်းပါတယ်အဲကြောင့်ပဲ conference မှာစိတ်လှုပ်ရှားစွာနဲ့ပါဝင်ဖို့ရန်အတွက်ပြင်ဆင်စီခြင်းပါတယ်အားလုံးပဲ conference မှာပြန်တွေ့ရအောင်ဒီ American Maker Conference တင်တန်းကနေပြီးတော့ကျွန်တော်အတွက်ပေါ့နော်ဒီလက်ရှိကျွန်တော်အမှုတော်ဆောင်နေတဲ့ကန္နာဒီမှာအရှင်ဟုန်နဲ့အမှုတော်ဆောင်နိုင်ဖို့ရန်အတွက်ဝိညာဉ်စုကျေးဇူးဖြစ်တဲ့ Prophet ပြုချင်းစုကျေးဇူးနဲ့အနာယောဂငိန်ချင်းစုကျေးဇူးတွေဒီဘိတ်တိတ်တွေကိုတရားရခိုင်တော့အပြည့်ရပြီးတော့ပို့ပြီးထင်ရှားလာဖို့ရန်အတွက်ကျွန်တော်မျှော်လင့်နေပါတယ်ပြီးတော့အခုဒီမှာကြီးစုနေတဲ့ကဘာရရကညီကိုမောင်ရမတွေကိုလည်းဒီ American Maker Conference ကိုတက်ရောက်ဖို့ရန်အတွက်ဖိတ်ခေါ်ခြင်းနဲ့ဒီပြိုင်ပွဲရဲ့တက်မှတ်ထားတဲ့စီမင်းစီထအတိုင်းပဲကျွန်တော်တို့ဟုံးဆက်အနေနဲ့ရောအကောင်းဆုံးပုံစံနဲ့ပါဝင်ရှင်ပြိုင်တော့ဖို့ရှိပါတယ်ဟာမျောလင့်ထားတာပေါ့ဖတ်သမဆူကတော့ကျွန်တော်တို့ဟုံးဆက်အတွက်ပဲဖြစ်မှတဲချပါတယ်ခေါင်းစဉ်ကတော့ငိန်သက်ချင်းခေါင်းစဉ်အနေနဲ့ပါဝင်ရှင်ပြိုင်ရမှာဖြစ်ပြီးတော့စီကန်းချက်အနေနဲ့ကတော့ဒီသတ်ပုံကိုမိမိကိုယ်တိုင်ရိုက်ကူးထားတဲ့သတ်ပုံဖြစ်ဖို့ရန်အတွက်လိုအပ်ပါတယ်အဲ့ဒီဓာတ်ပုံရဲ့အောက်မှာလဲမိမိရဲ့နာမည်နဲ့ဟုံးဆဲနာမည်ကိုရေးပြီးတော့မှပါဝင်ရှင်ပြန်ရမှာဖြစ်ပါတယ်။ဟာဆရာဓာတ်ပုံပြန်ပွဲမဟုတ်ဘူးကျွန်တော်တို့ short film video ရိုက်ပြန်ပွဲလည်းရှိတာဖြစ်တယ်။ဒီ short film ကကျွန်တော်တို့ဒီရောအခန်းကြီးငါအငယ်လေးကိုဒီကြမ်းချက်ကိုအခြေပြုပြီးတော့ယုံကြည်ခြင်းအပြင်လောကကိုအောင်ချင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ပြန်သွားရမှာဖြစ်တယ်။စီကန်းချက်တွေကတော့ဒီဇလန်းဟာကိုတိုင်ရေးသားဖန်တီးပြီးတော့ရိုက်ကူးထားတဲ့ဇလန်းဖြစ်ရမယ်ပြီးတော့ပါဝင်တဲ့လူအလုံးရဲ့နာမည်ကိုဇလန်းအဆုံးမှာရေးသားဖော်ပြပေးရမှာဖြစ်ပါတယ်ဇလန်းကြာမြင့်ချိန်ကတော့အများဆုံး6မိနစ်ဖြစ်ပါတယ်ကျွန်တော်တို့အလုံးပါဝင်ရှင်ပြန်ရအောင်လို့ဖိတ်ခေါ်ခြင်းတယ်ဘိုင်ဘိုင်